အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်စိတ်ဝင်စားစရာအနေနဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာဆိုနာအသင်းကတော့နီးပြရိုနယ်ကူမန်ကိုအောက်တိုဘာနိုင်ငံတကာပွဲစဉ်တွေမတိုင်မီယာတို့ကထုတ်ပယ်ဖို့ပြင်ဆင်ထားပြီးဖြစ်တယ်လို့ဖော်ပြနေပါတယ်မာကာရဲ့အဆိုအရဘာဆိုနာအသင်းဘက်ကရိုနယ်ကူမန်ကိုလက်ရှိချိန်ထိစောင့်ကြည့်နေတယ်လို့ဖော်ပြထားပေမဲ့လေသူတို့ဘက်ကဆုံးဖြတ်ချက်ကိုချထားပြီးဖြစ်လို့အောက်တိုဘာလနိုင်ငံတကာပွဲတွေတွားကစားတဲ့အခါပြင်ဆင်ချိန်ပုံမရရှိနိုင်အောင်အတွက်နီးပြအသင်းကိုတခါတည်းခံဖို့စဉ်းစားထားသလိုဘယ်ဂျီယန်လေဝေးစင်အသင်းရဲ့နီးပြကိုသူတို့ဘက်ကဆွေးနွေးမှုတွေပြုလုပ်ထားပြီးဖြစ်တယ်လို့ဆိုထားတယ်မာတီနက်စ်ကိုအစားထိုးမယ်ဆိုရင်ဖြင့်ဘယ်ဂျီယန်အသင်းကိုယူရို 1.8 တန်းယိုချီပေးရမယ်ဆိုတဲ့အချက်ကိုဘာဆိုနာအသင်းကဆွေးနွေးနေစေဖြစ်သလိုဇာဗီဟန်နန်ဒက်ကိုကြော်ပြီးတော့ရောဘတ်တိုမာတီနက်စ်ကိုနီးပြအသင်းဖြစ်ခံဖို့ဖော်ပြမှုတွေရှိနေတာလည်းဖြစ်တယ်တစ်ဖက်မှာလည်းဖရစ်စင်ဂျာမိတ်အသင်းမှာတော့နီးပြမရီစီယိုပိုချက်တီနိုကနေမာနဲ့အမ်ဘပ်ပေဖြစ်ရဲ့အပေါ်ကိုဒါသုံးသက်ပြတယ်အဓိကကအသင်းကြီးတိုင်းမှာဖြစ်ဖြစ်တာရှိတဲ့ပုံစံမျိုးဖြစ်လို့ကစားမတွေကိုယ်တိုင်ကအနိုင်ရဖို့အတွက်တဦးနဲ့တူကြိုးပမ်းမှုတွေကြောင့်ဒီလိုမျိုးဖြစ်ရတွေရှိကြောင်းနဲ့ဒါဟာပုံမှန်ဖြစ်တယ်လို့ဆိုထားတဲ့လက်ရှိမှာတော့ကီလီယန်အမ်ဘပ်ပေနေမာတို့နဲ့ပတ်သက်လို့သူဟာဆွေးနွေးမှုတွေစကားပြောမှုတွေအားလုံးပြီးဆုံးသွားပြီဖြစ်လို့ဘာပြဿနာမှမရှိလို့ဒီကစားမ2ယောက်ကဖြစ်ရကတာမန်ဖြစ်ရတခုလို့သူကဆိုခဲ့တာပါအတလန်တီကိုမက်ဒရစ်အသင်းရဲ့အသင်းကောင်းဆောင်ခိုကေကတော့ကလပ်သင်းကိုရောက်လာပြီးမှခြေစွမ်းမပြနိုင်ပဲရုပ်ကန်နေရတဲ့အန်ထွန်ဂရီးစ်မန်နဲ့ပတ်သက်လို့သူကဆိုလိုက်တယ်အဓိကတော့ဂရီးစ်မန်အနေနဲ့အတလန်တီကိုမက်ဒရစ်ကိုရောက်လာပြီးတဲ့အချိန်ရုပ်ကန်လျက်ရှိလို့လက်ရှိချိန်ထိဂိုးဖန်တီးမှုသွင်းကိုမရသေးပဲရှိတယ်ဒါပေမဲ့လည်းခိုကေကတော့ဂရီးစ်မန်လိုအတွေ့အကြုံရှိတဲ့ဝါရင်တိုက်စစ်မှုဒီသင်းမှာလည်းကစားခဲ့ဘူးတဲ့သူတယောက်ဖြစ်တဲ့အတွက်သူ့အနေနဲ့ဒါမချာမီချိန်တွေမှာပဲသူအကောင်းဆုံးပုံစံပြန်ရလိမ့်မယ်ဆိုပြီးတော့သူတို့ရဲ့တိုက်စစ်မှုနဲ့ပတ်သက်လို့ကာကွယ်ပြောကြားခဲ့တယ်။ရီမက်ဒရစ်အသင်းရဲ့နီးပြကာလိုအန်ချယ်လိုတီကတော့ဒီနေ့ရာသီတွင်းမှာအကောင်းဆုံးစွမ်းဆောင်ပြတဲ့ကရင်ဘန်ဇီမာတယောက်ဘာလွန်ဒေါဆုရသင့်တယ်လို့ဆိုလိုက်ပါတယ်။လာလီဂါမှာခြေစွမ်းအမြဲပြနေတဲ့ကရင်ဘန်ဇီမာကလက်ရှိမှာတော့ရီမက်ဒရစ်တိုက်စစ်ပိုင်းမှာအဓိကစွမ်းဆောင်ပေးနေသူဖြစ်သလိုကာလိုအန်ချယ်လိုတီရဲ့အရေးပါဆုံးလည်းဖြစ်တယ်။ကရင်ဘန်ဇီမာအနေနဲ့လက်ရှိသူ့ရဲ့ဖုန်းနဲ့အကောင်းဆုံးပုံစံတွေကိုကြည့်ရင်သူဟာ2021ရဲ့ဘာလွန်ဒေါဆုကိုရသင့်တဲ့သူလို့သူကချီးကျူးခဲ့တာပါ။ရီမက်ဒရစ်အသင်းကလူငယ်ကစားမလေးခမာဗင်းကသူ့ကိုရီမက်ဒရစ်ကခေါ်ယူဖို့ကမ်းလှမ်းလာတဲ့အချိန်သတင်းကြားပြီးချင်းချက်ချင်းပဲလက်ခံခဲ့တယ်လို့သူကဝန်ခံလိုက်တယ်ရီမက်ဒရစ်ကိုငယ်ငယ်တည်းကပြောင်းချင်ခဲ့လို့ဒီကလပ်ကကျွန်တော်ဘွားရဲ့အမြဲပြောင်းရွှေ့ခြင်းတဲ့ကလပ်ဖြစ်တဲ့အတွက်ကြောင့်ရီမက်ဒရစ်ကဈေးကွက်ပိတ်ခန့်ဒီမှာလာရောက်ကမ်းလှမ်းပြီးချင်းမှာချက်ချင်းလက်ခံခဲ့တယ်လို့ခါမာဗင်ဂါကပြန်လည်ပြောကြားခဲ့တာလည်းဖြစ်တယ်မန်ချက်စတာစီးတီးအသင်းရဲ့ပိုင်ရှင်ရှိတ်မန်ဆိုကတော့ဘလို့ချင်းနေမှာပဲဖြစ်ဖြစ်ကီလီယန်အမ်ဘပ်ပေကိုခေါ်ယူဖို့သူ့ဘက်ကပြေဝပေးထားပြီးဖြစ်တယ်လို့ဆိုထားပါတယ်မန်ချက်စတာစီးတီးအသင်းရဲ့တာဝန်ရှိသူတွေကိုရှိတ်မန်ဆိုကကြိုက်တဲ့လောက်ငွေထုတ်သုံးပြီးတော့အမ်ဘပ်ပေကိုအရာခေါ်ယူဖို့နဲ့ဖတ်ဂွာဒီယိုလာရဲ့အသင်းရဲ့တိုက်စစ်ပိုင်းကိုအားဖြည့်ဖို့သူ့ဘက်ကခွင့်ပြုထားပြီးဖြစ်ပါတယ်စီးတီးအနေနဲ့တစ်ချိန်တည်းမှာပဲ RB Leipzig ရဲ့ကစားမအန်ကူကူကိုလည်းစိတ်ဝင်စားတယ်သူတို့နဲ့ကစားခဲ့တဲ့ပွဲမှာမန်ချက်စတာစီးတီးဘက်ကို hat-trick သွင်းယူခဲ့တဲ့ Leipzig ကစားမကိုမန်ချက်စတာစီးတီးကလိုချင်တယ်ဒီအတွက်ကြောင့်ခေါ်ယူနိုင်ဖို့ကိုနီလန်တွေကိုရှာဖွေလျက်ရှိတယ်လို့ဆိုထားပါတယ်။ဘရီရှစ်ဒိုမန်အသင်းကလည်းကလပ်သင်းမှာခြေစွမ်းပြနေတဲ့အင်္ဂလန်ကွင်းလယ်ကစားမဂျူဘာလင်ဂန်ကိုပြောင်းရွှေ့ခြင်းသတ်မှတ်လိုက်တယ်။ပြီးခဲ့တဲ့ရာသီကျော်ကမှခေါ်ထားတဲ့သူကိုအကောင်းဆုံးခြေစွမ်းပြနိုင်တဲ့အတွက်ဂျူဘာလင်ဂန်ရဲ့တန်ကြီးဟာအဆမတန်မြင့်သွားပြီလို့ဒေါ်မန်ကဆိုထားသလိုလက်ရှိနေထားရသူ့ကိုအနည်းဆုံးယူရိုတန်း100ရမှရောင်းထုတ်ဖို့ရှိမယ်လို့ဆိုထားပါတယ်မန်ချက်စတာယူနိုက်တက်အသင်းရဲ့မေဂျော်နီးပြကြီးစာအဲလက်စ်ဖာဂူဆန်က2009ခုနှစ်တုန်းကခရစ္စတီယာနိုရိုနယ်ဒိုကိုရီယယ်မက်ဒရစ်ကိုပေါင်တန်း80နဲ့ရောင်းချခဲ့တာကသူ့အတွက်မှန်ကန်တဲ့ဆုံးဖြတ်ချက်လို့ဆိုခဲ့တယ်ရိုနယ်ဒိုကအဲ့တုန်းကရီယယ်မက်ဒရစ်အသင်းရဲ့ဥက္ကဋ္ဌဖြစ်သူတွေနဲ့အကျိုးသဘောတူညီမှုရသလိုရီယယ်ကိုအရန်ပြောင်းချင်နေတဲ့အချိန်ကျွန်တော်ကိုယ်တိုင်ကလည်းဒီပြောင်းရွှေ့ကိုခွင့်ပြုခဲ့လို့ဒီဆုံးဖြတ်ချက်ဟာမှန်ကန်ခဲ့တယ်တစ်ဖက်မှာတော့အန်တိုနီယိုဗလင်စီယိုကိုခေါ်ယူအားဖြည့်ခဲ့ပြီးတော့ရန်ဒိုနီယာမှာအစားထိုးခဲ့တာကလည်းတကယ့်ကိုမှန်ကန်တဲ့ဆုံးဖြတ်ချက်လို့သူကဆိုခဲ့တာပါနီးပြအိုလီဂနာဆိုရှာကတော့လက်ရှိနေထားရအင်္ဂလန်လေဝေးစင်အသင်းနီးပြဂါရက်ဆောက်ဂိတ်ကိုတောင်းဆိုမှုတစ်ခုပြုလုပ်လိုက်တယ်အဲ့ဒါကဘာလဲဆိုတော့လူငယ်ကစားမလေးမေဆန်ဂရင်းဝူကိုနိုင်ငံလေဝေးစင်ပွဲအတွက်မရွေးချယ်ဖို့တောင်းဆိုခဲ့တာပါဂရင်းဝူကပွဲဆက်တွေများလို့မန်ချက်စတာယူနိုက်တက်မှာ
ရန်ကိုကစားနေရပြီးတော့အသင်းအတွက်အရေးပါလို့မနိုင်ဝန်ထမ်းတဲ့ပုံစံကြောင့်အင်္ဂလန်လူရေးစဉ်အသင်းမှာပါအများကြီးအဖက်ဖြစ်နိုင်လို့သူ့ရဲ့ကစားမဘွားပါအခြေအနေဆိုးလာနိုင်တဲ့အတွက် Mason Greenwood ကိုမရွေးချယ်ဖို့အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကိုတောင်းဆိုခဲ့တာလည်းဖြစ်တယ် United ရဲ့တောင်ပံကစားမလည်းဖြစ်လို့တိုက်စစ်မှုလည်းဖြစ်တဲ့ Marcus Rashford ကတော့လာမယ့်တစ်ပတ်မှာပဲလေ့ကျင့်ခန်းပြန်ဆင်းတော့မှာပါပခုံးတန်ရာခွဲစိတ်ကူတာမှုကြောင့်နားနေရတဲ့သူ့အနေနဲ့မကြာမီချိန်တွင် Manchester United အသင်းရဲ့ပွဲစဉ်တွေကိုပြန်လည်မြင်တွေ့ရတော့မှလည်းဖြစ်တယ်။မေဂျာလိမှာတွားရောက်နီးပြနေတဲ့နယ်သာလန်နဲ့ Manchester United နောက်ခံလူဟောင်း Jeff Stan ကတော့နီးပြယာဒူကထုတ်ပယ်ခံရပါတယ်။ FC Cincinnati အသင်းကနေတွားရောက်နီးပြကင်နေတဲ့သူကဇက်တိုက်ရှုံးပွဲတွေကြောင့်ယာဒူကထုတ်ပယ်ခဲ့တာဖြစ်ပြီးတော့ဒါလက်ရှိနေထားရ DC United ကိုရှုံးခဲ့တဲ့ပွဲအပြီးမှာပဲ Cincinnati အသင်းရဲ့ဥက္ကဋ္ဌဖြစ်သူက Jeff Stan ဟာသူတို့နဲ့လက်တွဲဖို့မရှိတော့တဲ့အတွက်ယာဒူကထုတ်ပယ်ဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုထားပါတယ်။ အာဆနယ်သရဲ့နီးပြမိခေအာတီတာကတော့မြောက်လန်ဒန်ဒါဘီပွဲမှာဒဏ်ရာရခဲ့တဲ့ကွင်းလယ်ကစားမှာရန်နီချာကာပေါ်ကိုစိုးရိမ်လည်းရှိတယ်။အဲ့ပွဲမှာသူ့ရဲ့ကြန့်ခိုင်မှုအရလူစားလဲခဲ့ရသလိုဒဏ်ရာပြဿနာကြောင့်စိုးရိမ်ရတဲ့အခြေအနေမျိုးရှိခဲ့တယ်လို့ဆိုခဲ့သလိုရန်နီချာကာရဲ့ဒဏ်ရာပြဿနာအတွက်သူ့အနေနဲ့စိုးရိမ်ပူပန်မှုတွေရှိတယ်လို့ဆိုထားပါတယ်။လက်ရှိမှာအာဆနယ်အသင်းရဲ့ဘုတ်ဖွဲကမြောက်လန်ဒန်ဒါဘီပွဲမတိုင်ခင်မှာပဲမိခေအာတီတာကိုဆက်ပြီးထောက်ခံသေးသေးလို့ဆိုခဲ့တယ်။မြောက်လန်ဒန်ဒါဘီပွဲမကစားခင်ချိန်ထိကိုအာဆနယ်အသင်းကအဲ့ပွဲမှာဘလို့ရလက်မျိုးပဲထွက်မိခေအာတီတာပေါ်အသင်းဘက်ကအပြေးဝထောက်ခံခဲ့တယ်လို့ဆိုခဲ့သလိုအဲ့ပွဲနိုင်ပွဲအပြီးမှာတော့ဘုတ်ဖွဲကသူ့ဘော်ကိုယုံကြည်မှုအပြေးဝရှိလာပြီလို့ဆိုထားပါတယ်။အာဆနယ်ရဲ့တိုက်စစ်မှုအာလန်ဆနာလာကဆက်ကတော့နွေရာသီမှာပဲအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရတော့မှာပါ။ကလပ်တင်းကသူ့ကိုစာချုပ်သေးကမ်းလှမ်းမှုမရှိသလိုသူကိုယ်တိုင်ကလည်းအသင်းပြောင်းဖို့လုပ်တဲ့အချိန် Juventus အပါအဝင်ထိပ်တန်းကလပ်တွေကခေါ်ယူနိုင်ဖို့ကြိုးပမ်းနေတဲ့အချိန်သူ့ကိုခေါ်ဖို့ကြိုးပမ်းခဲ့ပူတဲ့အက်တလက်တီကိုမက်ဒရစ်ကိုပြောင်းရွှေ့ခြင်းနဲ့2019ခုနှစ်တုန်းကလီယွန်ကနေအာဆနယ်ကိုရောက်လာတဲ့အချိန်အက်တလက်တီကိုမက်ဒရစ်ကိုပြောင်းလူနီးပါဖြစ်ပြီးတော့မှအက်တလက်တီကိုမက်ဒရစ်ကအပြောင်းရွှေ့ဈေးကွက်မှာပိတ်ပင်ခံထားရတဲ့အတွက်နောက်ဆုံးမှာအာဆနယ်ကိုရောက်ရှိလာခဲ့တာဖြစ်တဲ့ကြောင့်လာကဆက်တယောက်အက်တလက်တီကိုမက်ဒရစ်ကိုပြန်သွားဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်ချယ်ဆီတင်းရဲ့တိုက်စစ်မှုတီမိုဗာနာကသူ့အနေနဲ့လီဗာပူးရဲ့ကာလာမှုကိုညှင်းဆန်ခဲ့ပြီးတော့ချယ်ဆီကိုရွေးချယ်ခဲ့တယ်လို့ဆိုလိုက်တယ်2019ခုနှစ်တုန်းကဘိုင်မြူနစ်နဲ့အချို့သဘောတူညီမှုမရခင်လီဗာပူးကအရင်ကန်လန်ခဲ့တယ်ဒါပေမဲ့သူညှင်းဆန်ပယ်ချခဲ့ပြီးဘိုင်ယန်ကိုပြောင်းဖို့ထပ်လုပ်ခဲ့တယ်နောက်ဆုံးမှာတော့ RB Leipzig နဲ့သူ့ကြားမှာသဘောတူညီမှုရလို့စာချုပ်သက်တမ်းတိုးပြီးတဲ့အချိန်သူ့ဘက်ကနောက်တရာသီမှာ Chelsea ကိုပြောင်းရွှေ့သွားခဲ့တာလည်းဖြစ်ပါတယ် Chelsea အသင်းကလက်ရှိမှာ Juventus ကနောက်ခံသူဒီလစ်ကိုလိုချင်တယ်ဒီလစ်ကလက်ရှိတန်ကြေးကယူရို102သန်းရှိပြီးတော့သူ့ရဲ့ agent ဖြစ်သူကလည်းမြင်မာတဲ့လောက်ခလစာမျိုးမှသာ Chelsea ကခေါ်ယူနိုင်ပွဲရှိတယ်လို့ဆိုထားပါတယ်ဒီလီကတော့2019ခုနှစ်တုန်းက IS ကနေယူရို85သန်းနဲ့ပြောင်းရွှေ့လာသူလည်းဖြစ်ပါတယ်လီဗာပူးအသင်းကတော့လက်ရှိမှာဝက်ဆန်အသင်းရဲ့တောင်ပံကစားမဂျယ်ရတ်ဘိုဝင်ကိုလိုချင်တယ်ဒီကစားမကဝက်ဆန်ကိုရောက်ပြီးခဲ့ကတောက်လျှောက်ခြေစွမ်းပြနေသူပါလီဗာပူးဘက်ကသူ့ကိုစိတ်ဝင်စားတာကြာပြီးသူပြင်တောင်ပံတိုက်စစ်ပိုင်းကိုအားကိုးရဖို့အတွက်သူ့ကိုခေါ်ယူချင်တာဖြစ်သလိုဝက်ဆန်အသင်းကတော့သူ့ကိုအနည်းဆုံးပေါင်30နဲ့တန်း30ကြားရှိမယ်လို့သတင်းတွေကဖော်ပြထားမှုကိုလီဗာပူးကစိတ်ဝင်စားနေတာဖြစ်သလိုဂျယ်ရတ်ဘိုဝင်တယောက်စောင်းရသည့်ဈေးကွက်မှာပဲယာဂန်ကလော့အသင်းကိုရောက်လာနိုင်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားတယ်လီဗာပူးအသင်းရဲ့ကွင်းလယ်ကလူငယ်ကစားမလေးခါတီဂျုံကတော့ final တန်ကြောင့်လစ်လက်သွားတဲ့ကွင်းလယ်ကိုအကောင်းဆုံးဖြည့်တင်းနိုင်နိုင်မယ်လို့ဆိုလိုက်ပါတယ်လက်ရှိမှာလူငယ်ကစားမအေဒီယိုကလည်းထင်ရနေသလိုတစ်ဖက်မှာလည်း final တန်ထွက်သွားတဲ့အတွက်ဒီနေရာဟာလစ်လက်လျက်ရှိလို့ဒါဒီနေရာကိုသူ့အနေနဲ့အကောင်းဆုံးကစားပေးနိုင်စွမ်းရှိတယ်လို့ဆိုလိုက်ပါတယ် Tottenham Hotspur အသင်းကလည်းရီယာတီတုံးက Villarreal ရဲ့နောက်ခံသူ Torres ကိုခေါ်ခဲ့တယ်လာလီဂါထိပ်သီးကလပ်တွေကလိုချင်နေတဲ့သူကိုစပါကကန်လန်ခဲ့ပေမဲ့24နှစ်ရွယ်ရှိတဲ့စပိန်နောက်ခံသူကစပါသင်းကိုညှင်းဆန်ခဲ့တဲ့အကြောင်း AS မှာဖော်ပြထားတယ် Tottenham ရဲ့နီးပြ Nuno Espirito Santo ကမြောက်လန်ဒန်ဒါဘီပွဲမှာသူသုံးဆွဲခဲ့တဲ့နီးဗျူဟာအမတန်မှားယွင်းခဲ့လို့သူ့ရဲ့နီးဗျူဟာ plan တွေအားလုံးအဲ့ပွဲမှာအလုံးမဖြစ်ခဲ့တဲ့အတွက်အခုလိုမျိုးဂိုးပြတ်ရှုံးနေခဲ့တာလို့ဝန်ခံခဲ့တယ်ဒီဖြစ်ရမှာသူပြိသက်တွေအားလုံးနဲ့အသင်းတာဝန်ရှိသူတွေအားလုံးကိုတောင်းပန်ခဲ့သလိုအသင်းကိုအကောင်းဆုံးပုံစံမျိုးရအောင်သူဆွမ်းဆောင်ပေးမယ်လို့ကတိပြုထားတယ်အဲ့ပွဲပြီးမှပြည်သက်တွေကသူ့ကိုဝေဖန်ပစ်တင်မှုကြောင့်စပါအသင်းကသတင်းစာရှင်းလင်းပွဲကိုမတက်ဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်တယ် Manchester United ရဲ့ဂိုးမဟောင်းတယောက်ဖြစ်တဲ့ Mark Bosnich ကတော့ Hurricane ရဲ့အခြေအနေပေါ်ဆိုရင်လည်းရှိတယ် Kane အနေနဲ့လက်ရှိ Tottenham မှာ
မှာအသင်းပြောင်းရွှေ့ခွင့်မရဘဲပြန်ကစားနေတဲ့အချိန်ခြေစွမ်းလုံးဝပြသနိုင်ခြင်းမရှိလို့ Hurricane ရဲ့အနေထားကတော်တော်ကိုဆိုးဆိုးဝါးဝါးဖြစ်နေကြောင်းနဲ့ Tottenham အတွက်သာမကအင်္ဂလန်လေဝေးစဉ်အတွင်းတပါအများကြီးထိခိုက်နစ်နာနေပြီလို့သူကသတိပေးလိုက်တာပါ Everton အသင်းကတော့ Juventus ရဲ့ကွင်းလေကစားမ Aaron Ramsey နဲ့စတင်ဆွေးနွေးနေပါတယ် Ramsey ကိုလိုချင်တဲ့ Premier League ကလပ်တွေထဲမှာ Everton ကလိုချင်တဲ့ Benitez ကသူ့ကိုသဘောကျပြီးတော့အသင်းရဲ့ကွင်းလယ်ပိုင်းကိုအားဖြည့်ချင်တာကြောင့်စောင်းရသည့်ဈေးကွက်မှာပဲ Juventus ကစာချုပ်သက်တမ်းကြန့်ရှိပေမဲ့လည်းအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပေးထားတဲ့သူကိုခေါ်ယူနိုင်ဖို့အနည်းဆက်ဆုံးအခြေအနေကိုရောက်ရှိနေတာလည်းဖြစ်ပါတယ်ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားစားသင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုကျွန်တော် UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါပြောရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်